네, 인사드리겠습니다. 민글라바. 네, 오늘도 이 하나님 말씀 앞에 나오신 모든 분들 하나님의 이름으로 환영합니다. 이 하나님 앞에 우리의 상태, 바로 우리가 죄인됨을 우리는 하나님의 말씀으로 듣고 있습니다. 오늘 말씀도 마음 문을 열고 함께 하였으면 좋겠습니다. 예, 기도하고 시작하겠습니다. 하나님 아버지 참으로 감사드립니다. 오늘 이 시간 우리와 함께하여 주시고 또 하나님 말씀이 듣는 모든 분들 마음에 심겨지기를 기도합니다. 모든 것을 하나님의 손길에 맡기었고 우리 주님 예수님의 이름으로 기도드렸습니다. 아멘. 네, 우리는 지난 시간 하나님께서 모든 사람은 죄인이고 지옥 가는 운명이다 라는 말씀을 들었습니다. 네, 이 말씀을 보십시오. 나래도두 피아킹고 샤도두 지송대야시디미시디고 띠면칭아 타라피아디 강인보가 루다로고 몽유지슈로무이 루방도디 란뢰자비 뜨니르뇨테 쇠미에 요윤친시자이 강도 어진고 진도두미시 대야움야마시로 법야타바레. 이 말씀을 보면 하나님께서 우리 인생들을 살펴보고 있다라고 말씀하십니다. 이 하나님을 찾는 자가 있는가 보려 하셨는데 아무도 찾지 않고 선을 행하는 자가 없나니 하나도 없다고 하셨습니다. 우리 지난 시간에 하나님 앞에 죄라는 것은 우리의 행동, 또 우리의 말, 또 무엇보다 우리의 마음의 상태를 보신다고 하나님 말씀하셨습니다. 네, 이 하나님께서는 사람이 태어날 때부터 죄악 중에 출생하였고 죄 중에 나를 잉태하였다라고 말씀하십니다. 여러분 모든 사람이 정말 큰 죄를 짓는 것은 아닙니다. 그런데 여기에 보시면요, 이 아기는 어떻게 보면 죄인으로 태어나서 아주 작은 죄를 짓습니다. 하지만 점점 가면서 죄가 더 커지게 되어 있습니다. 여러분 점점 어른이 되어가면서 어떤 사람은 큰 죄를 짓고 또 어떤 사람은 살인까지 저지르게 되는 겁니다. 여기 한번 보면요, 예, 어떤 나무는 많은 이 열매를 맺습니다. 예, 여기에 보시면은 많은 죄를 짓는 사람도 있고 또 어느 정도 보통 죄를 짓는 사람도 있고 또 어떤 사람은 죄를 많이 안 짓는 사람도 있는 겁니다. 하지만
공통적으로 이 모든 나무는 제나무라고 할 수 있습니다. ဒါပေမဲ့ဒီအားလုံးကိုဘာလို့ခေါ်လို့ရတယ်လဲဆိုရင်အပြစ်အပင်လို့ခေါ်လို့ရတာပဲဖြစ်ပါတယ် 여러분 열매가 많아도 열매가 적어도 나무는 그 나무인 겁니다. ဒီအသီးများနေပါစေနည်းနေပါစေပေါ့နော်အဲ့အသီးရဲ့အပင်ပဲဖြစ်ပါတယ် 우리가 짓는 제 열매가 많아도 죄인, 제 열매가 적어도 우리의 상태는 죄인이다라고 하나님 말씀하십니다. ဒီအဓိပ္ပာယ်ကတော့ကျွန်တော်တို့စီမှာအပြစ်ရဲ့အသီးကများနေရင်လည်းအပြစ်သားဖြစ်ပြီးတော့အပြစ်အသီးကနည်းနေရင်လည်းပဲအပြစ်သားဖြစ်တယ်ဆိုတဲ့အရာကိုဘုရားခင်ပြောပြနေရပြီဖြစ်ပါတယ် 그래서 하나님께서는 중심을 보시는데요. ဒါကြောင့်မလို့ဘုရားခင်ကကျွန်တော်တို့ရဲ့စိတ်နှလုံးသားကိုကြည်တာဖြစ်ပါတယ် 우리가 볼 때는 사람의 겉모습만 보기 때문에 죄인이 아닌 것처럼 보입니다. ကျွန်တော်တို့လူအနေနဲ့ကြည့်ရင်တော့ဒီအပြင်ပိုင်းကိုပဲကြည့်တဲ့အတွက်ကြောင့်မလို့လူတစ်ယောက်ဟာဒီအပြစ်သားနဲ့မတူတဲ့အရာတွေကိုတွေ့နိုင်တာဖြစ်ပါတယ် 하지만 사람의 마음 한가운데 있는 죄를 보십시오. ဒါပေမဲ့လူရဲ့နှလုံးသားထဲမှာရှိနေတဲ့အဖြစ်တွေကိုတစ်ချက်ကြည့်ရအောင်ပေါ့နော် 이 모든 죄가 바로 당신의 마음 또 저의 마음 가운데 있는 겁니다. ဒီအဖြစ်တွေအားလုံးကဒီမှာရှိတဲ့ရောက်ချင်းစီတိုင်းမှာရှိတဲ့နှလုံးသားဖြစ်တယ်လို့ကျွန်တော်တို့စီမှာရှိတဲ့နှလုံးသားပဲဖြစ်ပါတယ် 예, 이 말씀 우리 같이 한번 읽어보도록 하겠습니다. ဒီနှုတ်ကပတ်တော်ကိုအတူတူကဖတ်ကြည့်ရအောင်စိတ်နှလုံးသည်ခတ်သိမ်းသောအရာထက်ဆင်းလဲတတ်၏အလွန်ယိုယွင်းသောသဘောရှိ၏စိတ်နှလုံးသဘောကိုအဘယ်သူသိနိုင်သနည်းငါထာဝရဘုရားသည်လူအသီးအသီးတို့အားမိမိတို့အကျင့်အတိုင်းမိမိတို့ခံထိုက်သောအကျိုးအပြစ်ကိုပေးခြင်းကနှလုံးကြောက်ကပ်တို့ကိုစိတ်စစ်ကြောတတ်၏လို့ပြောထားပါတယ် 만물보다 거짓되고 심히 부패한 것은 마음이다. 여러분, 이 세상에서 가장 더럽고 썩은 것은 바로 사람의 마음인 겁니다. ဒါကြောင့်မလို့ဒီမှာပြောထားတဲ့အတိုင်းပဲပေါ့နော်ဒီလောကထဲမှာတကယ်ကိုယိုယွင်းပြီးတော့ဒီအညစ်ညမ်းဆုံးပေါ့နော်အညစ်ညူးဆုံးဟာလူရဲ့စိတ်နှလုံးဖြစ်တယ်လို့ပြောနေရတယ် 이 하나님께서 사람을 어떻게 보실까? ဒါဆိုရင်ဘုရားသခင်ကရောလူကိုဘယ်လိုမျိုးမြင်နေတယ်လဲ 여기 한번 보세요. ဒီမှာတစ်ချက်ကြည့်ရအောင်ပေါ့နော် 네, 하나님은 그 거룩한 자들을 믿지 아니하신다. 하늘이라도 그의 보시기에 부정하거든 하물며 악을 짓기를 물 마신 같이 하는 가증하고 부패한 사람이겠느냐. ဒီမှာကြည့်မယ်ဆိုရင်ဘုရားသခင်သည်မိမိတန်ရှင်းသူတို့ကိုပင်ယုံတော်မမူကောင်းကင်ဘုံတော်လည်းရှိတော်၌မစင်ကြဲတို့ဖြင့်လင်ရေကိုတောက်တကဲ့သို့ဒုစရိုက်အဖြစ်ကိုတောက်လျက်စိုးညစ်ယွန်ရှာဖွယ်သောလူတတ္တဝါ၌အဘယ်ဆိုပွဲရှိသနည်းလို့ပြောထားပါတယ် 여러분, 얼마나 물을 자주 마십니까? ညီကိုမောင်နှမတို့ရေကိုဘယ်လောက်ကြက်ကြပါနော်ဘယ်လောက်လောက်တောက်ဖြစ်လဲ 우리는 많이 마십니다. ကျွန်တော်ကျမတို့ကတော့အများကြီးတောက်ဖြစ်ကြတယ်လေနော် 그런 것처럼 우리는 삶 가운데 많은 죄를 짓고 있는 겁니다. အဲ့ဒီလိုပဲကျွန်တော်ကျမတို့အသက်တာထဲမှာလည်းအဖြစ်တွေကိုရေတောက်တကဲ့သို့ပြုနေတာပဲဖြစ်ပါ 이 하나님께서요. ဒါကြောင့်မလို့ဘုရားသခင်က 예, 이 말씀 같이 한번 읽어보시겠습니다. တရားအတူတူကဖတ်ကြည့်အောင်နော်တင်ဒီဖြောင်းမတ်တော်လေဘုရားသခင်ဤအကျိုးတော်ကိုအဘယ်သို့ပြုစုနိုင်သနည်းတင်လက်မှအဘယ်ကျေးဇူးကိုခံတော်မူမည်နည်းတင်ပြုသောဒုစရိုက်သည်တင်နှင့်တူသောလူတော်တတ္တဝါကိုသာထိခိုက်နိုင်၏တင်ပြုသောသူစရိုက်သည်လည်းလူသားတို့၌သာကျေးဇူးပြုနိုင်၏လို့ပြောထားပါတယ် 내가 의로운들 하나님께 무엇을 드리겠으며 그가 내 손에서 무엇을 받으시겠느냐. 하나님께서는 우리에게 받을 만한 것이 전혀 없다라고 말씀하십니다. ဒီနှုတ်ကပတ်တော်အားဖြင့်ဘုရားသခင်ကကျွန်တော်စီကနေပြီးတော့လက်ခံလို့ရနိုင်တာဘာမှမရှိဘူးလို့ပြောထားတာပဲဖြစ်ပါတယ် 여러분, 우리가 하나님께 무엇을 드리겠습니까? ကျွန်တော်ကျမတို့ပေါ့နော်ဘုရားကိုဘာပေးနိုင်မှာလဲပေါ့နော် 이 하나님은 우리를 무엇이라고 이야기하냐 하면 ပြီးတဲ့အခါမှာဘုရားသခင်ကကျွန်တော်ကျမတို့ကိုဘယ်လိုလူမျိုးလို့ပြောလဲဆိုရင် 여기 6절 말씀인데요. ဒီမှာကတော့အပိုက်ငယ်6မှာကြည့်မယ်ဆိုရင်ပေါ့နော်ထိုမြမကတီကောင်ဖြစ်တော်လူပိုးရွာဖြစ်တော်လူသားကိုအဘယ်ဆိုဖွယ်ရရှိသနည်းဟုမဆို၏ 하나님께서는 사람을 구더기 같다라고 이야기하십니다. ဘုရားခင်ကတော့ဒီလူသားတွေကိုတီကောင်နဲ့တူတယ်လို့ပြောနေတာဖြစ်ပါတယ် 여러분, 구더기 아시죠? တီကောင်တို့ဒီပိုးရွာတို့ဆိုတာသိတယ်နော် 여러분, 여기 한번 보세요. ဒီမှာတစ်ချက်ကြည့်ရအောင် 여러분, 구더기가 깨끗합니까? ဒီပိုးကောင်လေးတွေကတန့်ရှင်းပါသလားပေါ့နော် 이 구더기는 모습 그 자체가 우리에게 징그러운 것을 보여주는 겁니다. ဒီပိုးကောင်တွေကပေါ့နော်ဒီတိုင်းကြည့်လိုက်ရုံနဲ့တင်ကိုတော့တော်တော်လေးကိုယွန်စရာကောင်းနေပါတယ်
그런데 하나님께서 우리가 바로 구더기 같다. 하나님 앞에 구더기 같다고 말씀하셨습니다. ဒါပေမဲ့ဖျားသခင်ကနေပြီးတော့ကျွန်တော်တို့ကိုဖျားသခင်ရှေ့မှာဒီလိုပိုးကောင်နဲ့တူတယ်လို့ပြောနေတာဖြစ်ပါတယ် 여러분 한번 생각해 보죠. ဒါဆိုရင်တစ်ချက်လောက်တွေးကြည့်အောင်ပါနော် 여기 보면 우리 똥통 속에 있는 구더기가 있고 ဒီမှာကြည့်မယ်ဆိုရင်ဒီကတော့ဒီဘောနော်ဒီမစင်တွင်းပေါ့နော်ဒီထဲမှာရှိနေတဲ့ပိုးကောင်တွေရှိပါတယ် 여기 그 한국에 있는 그 옛날 우리 화장실인데 이렇게 변이 보여요. ဒီကတော့အရင်တုန်းကပေါ့နော်ရှေးတုန်းကဒီကိုရီးယားမှာရှိခဲ့တဲ့သုံးခဲ့တဲ့ဒီအိမ်တာမျိုးပေါ့နော်ဒီအိမ်တာကတော့ဒီအထဲမှာဒီတွင်းထဲမှာအကုန်လုံးကိုမြင်နေရတာပဲဖြစ်ပါတယ် 이 구더기를 보면 똥통 속에 안에 있는 구더기가 있습니다. ဒီတွင်းထဲမှာကြည့်မယ်ဆိုရင်ပေါ့နော်ဒီတွင်းထဲမှာကြာနေတဲ့နှစ်နေတဲ့ပိုးကောင်ရှိရယ် 그리고 이렇게 올라오고 있는 구더기가 있죠. ပြီးတဲ့အခါမှာအပေါ်မှာတက်လာတဲ့ပိုးကောင်လေးရှိပါတယ် 그리고 그 위에 앉아 있는 이렇게 구더기가 있습니다. ပြီးတဲ့အခါမှာအပေါ်မှာတင်နေတဲ့ပိုးကောင်လေးရှိပါတယ် 자, 여러분 어느 구더기가 깨끗합니까? ဒါဆိုရင်ဒီထဲမှာဘယ်ပိုးကောင်ကတန့်ရှင်းပါသလဲ 여러분 사실 구더기는 다 징그러운 거예요. တကယ်တော့ဒီပိုးကောင်ဆိုတဲ့အရာမျိုးอ่ะပေါ့နော်ယွန်စရာကောင်းတာဖြစ်ပါတယ် 사람 볼 때는 정말 착해 보이는 사람이 있고 나쁜 사람이 있지만 하나님 볼 때는 모두가 구더기 같은 바로 징그러운 죄인이다라고 이야기하십니다. ဒါကြောင့်မလို့လူကတော့လူအနေနဲ့လူကိုကြည့်ရင်တော့ကောင်းတဲ့သူရှိတယ်လို့မကောင်းတဲ့သူလည်းရှိတာဖြစ်တယ်ဒါပေမဲ့ဖခင်ရဲ့အမြင်မှာတော့အားလုံးဟာဒီပိုးကောင်ကဲ့သို့ယွန်စရာကောင်းတဲ့သူတွေပဲဖြစ်ပါတယ် 여기 한번 보세요. ဒီမှာတစ်ချက်ကြည့်ရအောင်နော် 그래서 어떤 사람은 내가 이제 앞으로 착하게 살고 그리고 교회도 열심히 다니면 되잖아요. 이렇게 이야기하는 사람이 있습니다. ဒီမှာဆိုရင်တချို့လူတွေကပေါ့နော်ရှေ့လျှောက်ရိုးရိုးသားသားပေါ့နော်ကောင်းကောင်းမွန်မွန်နေပြီးတော့ဖခင်เจ้าမှာစ조사ပါဝင်ရင်မရဘူးလားဆိုပြီးတော့ပြောတဲ့သူရှိပါတယ် 여러분 우리는 변화될 수 없는 죄인입니다. ကျွန်တော်တို့ကတော့မပြောင်းလဲနိုင်တဲ့အပြစ်သားတွေဖြစ်ပါတယ် 이제 앞으로 교회를 다니고 착하게 살아라. 그 말을 하려고 이런 말씀을 드리는 것이 아닙니다. ရှေ့လျှောက်ပေါ့နော်ရိုးရိုးသားသားတက်ရှင်ပါဖခင်เจ้าပုံမှန်တက်ပါဆိုပြီးတော့ပြောချင်လို့ဒီစကားကိုပြောနေတာမဟုတ်ပါဘူး 바로 내가 하나님 앞에 죄인이고 바로 내가 심판받고 지옥 가는 운명을 가지고 있다라는 것을 말씀드리는 겁니다. ကိုကဖျားခင်ရဲ့ရှေ့မှာအပြစ်သားဖြစ်ပြီးတော့ဒီအပြစ်သားဖြစ်တဲ့သူကငရဲသွားရမယ်ကိုကငရဲသွားရမယ်ဆိုတဲ့အရာကိုပြောပြနေတာပဲဖြစ်ပါတယ် 여기 한번 보세요. ဒီမှာတစ်ချက်ကြည့်အောင်ပေါ့နော်ကျွန်ုပ်တို့ရှိသမျှသည်စင်ကြယ်ခြင်းမရှိပါပြုဖူးသမျှသောကုသိုလ်ကောင်းမှုတို့သည်ညစ်သောအဝတ်နှင့်တူကြပါ၏ကျွန်ုပ်တို့ရှိသမျှသည်တည့်ရွက်ကဲ့သို့ညှိုးနွမ်းလျက်ရှိ၍ကိုအပြစ်တို့သည်လေကဲ့သို့ကျွန်ုပ်တို့ကိုတိုက်သွားပါပြီလို့ပြောထားပါတယ် 우리는 부정한 자 같다. 그리고 우리의 의는 다 더러운 옷 같다라고 이야기하십니다. ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ကျမတို့မှာစင်ကြယ်ခြင်းမရှိဘူးပြီးတဲ့အခါမှာကျွန်တော်ကျမတို့ပြုတဲ့ကုသိုလ်ကောင်းမှုတွေဟာလည်းညစ်တဲ့အဝတ်နဲ့တူတယ်လို့ပြောပါတယ် 우리의 착한 것도 하나님 앞에서는 더러운 거예요. ကျွန်တော်ကျမတို့ရဲ့ကောင်းမှုပေါ့နော်ဒီကောင်းတဲ့အကျင့်တွေဟာလည်းဘုရားသခင်ရဲ့ရှေ့မှာကြည့်မယ်ဆိုရင်ယွန်းစရာကောင်းတာဖြစ်ပါတယ် 여러분 우리가 사람들에게 착한 일을 할 때가 있습니다. ညီကောင်မောင်တို့ပေါ့နော်ကျွန်တော်ကျမတို့ဒီလူတွေကိုကျွန်တော်တို့ကောင်းတဲ့အမှုတွေပြုတဲ့အချိန်တွေလည်းရှိကြတယ်လीနော် 왜 착한 일을 해요? ဘာကြောင့်မလို့သူတို့ကိုကောင်းတဲ့အမှုတွေကုသိုလ်တွေပြုရတာလဲ 여러분 이유가 있는 거예요. အကြောင်းရင်းရှိတယ်ပေါ့နော် 인정받기 위해서 ဟိုအတိမတ်ပြုခံခြင်းလို့ 또 사람들에게 좋은 평가를 받기 위해서 ပြီးတဲ့အခါမှာလူတွေစီကနေပြီးတော့ကောင်းမွန်တဲ့ဝေဖန်မှုတွေရခြင်းလို့ပေါ့နော် 여러분 그런 착한 일을 하는데도 이유가 있는데 하나님은 그 중심을 보시고 악하다라고 말씀하시는 거예요. ဒါကြောင့်မလို့ကျမတို့လူတွေကဒီလိုမျိုးကုသိုလ်ကောင်းမှုတွေလုပ်တဲ့အခါမှာအကြောင်းရင်းရှိနေတယ်ဆိုတဲ့အရာကိုဘုရားခင်ကသိတဲ့အတွက်ကြောင့်မလို့ဒီအရာကိုယွန်ရှာပွဲကောင်းတယ်လို့ပြောရဖြစ်ပါတယ် 여러분 그렇게 본다라면 하나님께서 우리에게 주신 율법은 사실 우리가 한 번도 지킬 수가 하나도 지킬 수가 없는 것입니다. ဒါကြောင့်မလို့တကယ်ကြည့်လိုက်မယ်ဆိုရင်ပေါ့နော်ဘုရားခင်ပေးထားတဲ့ဒီပြည့်ညတ်တော်တွေကိုကျွန်တော်ကျမတို့ကတခါမှစောင့်ထိန်နိုင်စရာအကြောင်းမရှိဘူးလို့သိရ 이 하나님은 이렇게 말씀하십니다. ဒါကြောင့်မလို့ဘုရားကဒီလိုပြောနေပါတယ် 여기 한번 보세요. ဒီမှာတစ်ချက်ကြည့်အောင်ပေါ့နော် 예, 율법을 지킬 때는 이렇게 지켜야 된다. ဒီမှာဆိုရင်ပြည့်ညတ်တရားကိုစောင့်ထိန်တဲ့အခါမှာဒီလိုမျိုးစောင့်ထိန်ရမယ်ဆိုပြီးပြောထားပါတယ် ပညာတရား၏အကျင့်ကိုအမိပြုသောသူရှိသမျှတို့သည်အကျင့်နှင့်ဆက်ဆိုင်ကြ၏အကြောင်းမူကားပညာတိကျမ်းစာ၌ပါသမျှသောစကားတို့ကိုအမြဲမကျင့်တော်သူတိုင်းကျင့်တော်မူခြင်းကိုခံစေတည်းဟုကျမ်းစာလာ၏
한마디로 율법책에 기록된 대로 모든 것을 항상 행해야 된다. 하나라도 어기면 안 된다라고 말씀하셔요. ဒါကြောင့်မလို့ဒီမှာပြောထားတဲ့အတိုင်းပဲပညတ်တိကျမ်းစာမှာပါသမျှသောစကားတွေကိုအမြဲကျင့်ရမယ်လို့ပြောတယ်။အမြဲမကျင့်တစ်ခုကိုကျွလွန်လိုက်တာနဲ့မရဘူးဆိုပြီးတော့ပြောထားတာဖြစ်ပါတယ်။ 여기 야고보서 말씀도 그렇습니다. ဒါလို့ဒီရှင်ယာကုန်းမှာလည်းအတူတူပဲပေါ့နော်။အဘယ်သို့နည်းဟုမူကားပညတ်တရားအလုံးစုံကိုစောင့်ရှောက်တည်တွင်တစုံတစ်ခု၌မှားမိလင်ပညတ်တရားကိုလွန်ကျူးသောအပြစ်ရှိ၏လို့ပြောထားပါတယ်။ 온 율법을 지키다가 하나를 어기면 모두 범한 자가 된다. 하나를 어겨도 지옥 간다라고 하나님 말씀하십니다. ဒါကြောင့်မလို့ဒီယာကိုကြည့်ချင်းအပြင်တစုံတစ်ခုလေးကိုမားလိုက်ရုံနဲ့ငရဲသွားရမယ်ဆိုတဲ့အရာကိုပြောနေတာဖြစ်ပါတယ် 여러분 여기 천국과 지옥이 있습니다. ဒီမှာဆိုရင်ကောင်းကင်နဲ့ငရဲရှိပါတယ် 만약 우리가 모든 것을 지켜서 천국 간다라면 절대로 지킬 수가 없는 겁니다. ဒီမှာဆိုရင်ပေါ့နော်အခုနပြောသလိုပဲဒီအရာတွေကိုအကုန်လုံးကိုစောင့်ထိန်လို့ကျင့်လို့ကောင်းကင်နိုင်ငံကျင့်မှပဲကောင်းကင်နိုင်ငံသွားရမယ်ဆိုရင်တော့ကျွန်တော်တို့သွားနိုင်မှာမဟုတ်ပါဘူး 예, 여기 한번 보면요. ဒီမှာတစ်ချက်ကြည့်မယ်ဆိုရင် 이렇게 사람이 율법을 지키다가 하나에 어기면 바로 지옥으로 떨어지는 겁니다. ဒီမှာဆိုရင်ပညတ်တရားတွေကိုကျင့်ရင်းနဲ့တစ်ခုလေးကိုပဲမှားမိရင်ဒီခါတည်းငရဲကိုကြာမှာဖြစ်ပါတယ် 그렇다면 하나님께서 사람이 율법을 지키지도 못할 것을 알고 있는데 왜 율법을 주셨을까? ဒါဆိုရင်ဘုရားကလူတွေပေါ့နော်ဒီပညတ်တရားကိုမဆောင်ထိန်နိုင်ဘူးမကျင့်နိုင်ဘူးဆိုတာကိုသိရတာနဲ့ဘာကြောင့်မလို့ဒီပညတ်တော်10ပါးကိုပေးခဲ့တာလဲ 여러분 지키라고 주신 것이 아니에요. ညီကောင်မတို့ဒီဟာတွေကိုကျင့်ဖို့ဆောင်ထိန်ဖို့ရန်အတွက်ပေးခဲ့တာမဟုတ်ပါဘူး 네? 지키라고 주신 것이 아니라고요? ဟေးမော်နော်ဘာဆောင်ထိန်ဖို့ပေးထားတာမဟုတ်ဘူးလားဆိုပြီးတော့မြည်ရလို့ရှိပါတယ် 하나님께서는 사람이 바로 하나님의 법을 지킬 수 없다는 것을 알라고 율법을 주신 것입니다. ဒီရကတော့ဘုရားသခင်ဟာဒီလူတွေကပညတ်တရားကိုမဆောင်ထိန်နိုင်ဘူးပါဘူးလားဆိုတဲ့အရာကိုသိနိုင်ဖို့ရန်အတွက်ဒီအရာကိုပေးထားတာပဲဖြစ်ပါတယ် 바로 거울 앞에 서면 자기의 모습을 알 수가 있습니다. ကျွန်တော်တို့ပေါ့နော်ဒီမှန်ရှိမှရက်ရင်ကျွန်တော်တို့ရဲ့ပုံသဏ္ဍာန်ပေါ့နော်ဘယ်လိုရှိတယ်ဆိုတာကိုသိနိုင်ပါတယ် 그런 것처럼 사람이 율법 앞에 서면 자기가 죄인인 것을 깨닫고 지옥 간다는 것을 깨닫는 것입니다. ဒါကြောင့်မလို့ပညတ်တရားဟာလည်းထိုကဲ့သို့ပဲပညတ်တရားရဲ့ရှေ့မှာကျွန်တော်တို့ရက်တဲ့အခါမှာကိုအပြစ်သားမှန်သိပြီးတော့ငါဟာငရဲကိုသွားရမယ့်သူပါလားဆိုတာကိုသိဖို့ရန်အတွက်ပြီးတာဖြစ် 이 로마서 3장 20절 이 말씀 같이 한번 읽겠습니다. ဒီမှာယောမပေါ့နော်အခန်းကြီး3ခန်းငယ်20ကိုအတူတူကဖတ်ရအောင်ထို့သောပညတ်တရားသည်ဒုစရိုက်အပြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ပညတ်တရား၏အကျင့်အားဖြင့်ဘုရားသခင်ရှေ့တော်၌အဘယ်သူမျှဖြောင့်မတ်ရာသို့မရောက်ရ 율법의 행위로 그의 앞에 어이롭다 하심을 얻을 육체가 없나니 율법으로는 죄를 깨달음이니라. 율법으로는 죄를 깨닫기 위해서 주신 것입니다. ဒီမှာပြောထားတဲ့အတိုင်းပဲပညတ်တရားဆိုတာဒုစရိုက်အပြစ်ကိုထင်ရှားစေဖို့အတွက်လို့ပြောထားတာဖြစ်ပါတယ် 여러분, 사람은 우리가 배울 때 율법을 지키라고 주신 것이지 그렇게 들었습니다. ညီကောင်မတို့ပေါ့နော်ကျွန်တော်ကြားခဲ့ဘူးမှာပါဒီပညတ်တရားဆိုတဲ့အရာကတော့စောင့်ထိန်ဖို့ရန်အတွက်ပေးထားတာပဲလေဆိုပြီးတော့ကျွန်တော်ကြားဘူးပါပါ 우리는 하나님 말씀으로 바로 그 목적을 제대로 알아야 되는 거예요. ဒါကြောင့်မလို့ဒီအချိန်မှာဒီနှုတ်ကပတ်တော်အားဖြင့်ဒီအရာကိုတည်တည်ချာတိကျသိရဖို့အတွက်လေ့လာဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ် 사람은 죄인이고 그 율법을 하나도 지킬 수가 없는 존재입니다. ကျွန်တော်တို့ဟာဘုရားသခင်ရှေ့မှာအပြစ်သားဖြစ်ပြီးတော့ဒီပညတ်တော်တွေဆိုတာကျွန်တော်တို့လူသားတွေအနေနဲ့စောင့်ထိန်လို့မရနိုင်တဲ့အရာဖြစ်တယ်လို့ပြော 사람의 운명이 어떻게 됩니까? ဒါဆိုရင်လူဟာဘယ်ကိုသွားရမလဲပေါ့နော် 여기 한번 보십시오. ဒီမှာတစ်ချက်ကြည့်ရအောင်ဒေသနာအခန်းကြီး7ခန်းငယ်14ဖြစ်ပါတယ်။တောင်းမူကားဖျားခင်သည်ခတ်သိမ်းသောဝတ်ထားခြင်းမှစ၍အလုံးစုံသောအမှုကောင်းမကောင်းရှိသမျှတို့ကိုစစ်ကြော၍တရားသဖြင့်စီရင်တော်မူလက်တန်သည်ရှောလမုန်မြင်းကြီးစီရင်ထားသောဒေသနာကျမ်းပြီးလို့ပြောထားပါတယ် 하나님은 모든 행위 바로 우리의 말과 행동들을 이야기하는 것이고 모든 은밀한 일, 내 마음 가운데 있는 죄악까지 선악간의 심판하신다고 하셨습니다. ဒီမှာကြည့်မယ်ဆိုရင်ကျမတို့ရဲ့ဒီစိတ်ထဲမှာနှလုံးသားထဲမှာဝတ်ထားတဲ့ခတ်သိမ်းတဲ့အရာတွေအားလုံးကိုကောင်းမကောင်းရှိသမျှတို့ကိုစစ်ကြောမယ်ဆိုပြီးတော့ဘုရားသခင်ကပြောနေရပဲဖြစ်ပါတယ် 여러분 여기 한번 봐요. ဒီမှာတစ်ချက်ကြည့်ရအောင်ပေါ့နော် 지옥은 유황불못입니다. ငရဲဆိုတာကတော့ကန့်နဲ့လောင်နေတဲ့မြည်ပဲဖြစ်ပါတယ် 여기 죄인은 죽음이 다가오는 사형수와 같다라고 되어 있습니다. ဒီမှာကြည့်မယ်ဆိုရင်အောက်မှာအပြစ်သားဟာတေချင်းတရားကနီးကပ်လာတဲ့တေမိန်ချခံထားရတဲ့တရားခံနဲ့တူတယ်လို့ပြောထားပါတယ် 바로 죄인은 지옥
불못으로 들어간다라고 이야기하셨습니다. ဒါကြောင့်မလို့အပြစ်သားဟာကန့်နဲ့လောင်နေတဲ့မီးငရဲထဲကိုကြာရမယ်သူဖြစ်တယ်လို့ပြောနေတာဖြစ်ပါတယ် 여러분 지옥이 어떤 곳입니까? ဒါဆိုရင်ငရဲဆိုတာဘယ်လိုနေရာမျိုးလဲ 이 바로 꺼지지 않는 불이라고 되어 있고요. ဒီမှာဆိုရင်ပထမချက်မှာမငြိမ်းနိုင်တဲ့မီးလို့ပြောထားပါတယ် 바로 영원한 이별이라고 되어 있습니다. ဒီအခါမှာထာဝရခွဲခွာခြင်းလို့ပြောပါတယ် 여러분 성경 말씀에서 이야기하는 지옥은 너무나 끔찍한 곳입니다. ဒီကျမ်းစာထဲမှာပြောထားတဲ့ငရဲဆိုတဲ့အရာကလုံးဝကိုကြောက်ရွံ့ဖွယ်ကောင်းတဲ့အရာဖြစ်ပါတယ် 여기 보면 슬피 울며 이를 가는 곳이라고 되어 있죠. ဒီမှာဆိုရင်ဒုတိယတစ်ခုမှာပေါ့နော်ငိုကြွေးခြင်းအန်သွားခဲကြိတ်ခြင်းလို့ပြောထားပါတယ် 불과 유황이 타는 곳이라고 되어 있습니다. ဒီအခါမှာကန့်နဲ့လောင်တဲ့မီးအိုင်းလို့ပြောပါတယ် 밤낮 쉬지 못하는 곳이라고 되어 ဒီ 있죠. အခါမှာနေညမပြဲလောင်နေပါတယ်ပြောပါတယ် 캄캄하고 어두운 곳이라고 되어 있습니다. ပြီးတဲ့အခါမှာဝေဒနာခံရတဲ့ထာဝရရှိနေတဲ့နေရာမောင်နေတဲ့နေရာလို့ပြောပါတယ် 무엇보다 사랑하는 자들과 영원한 이별이 있는 곳이 지옥입니다. ပြီးတဲ့အခါမှာချစ်ရတဲ့သူတွေနဲ့ထာဝရခွဲခွာတဲ့အရာဟာငရဲဖြစ်ပါတယ် 여러분 성경에 보면 지옥에 대해서 너무나 끔찍하게 이야기하고 있습니다. ဒီကျွန်တော်တို့ကျမ်းစာထဲမှာကြည့်ရင်ဒီငရဲနဲ့ပတ်သက်ပြီးတော့လုံးဝကြောက်စရာကောင်းနေဆိုတဲ့အရာကိုဖော်ပြနေပါတယ်ဒီမှာကြည့်မယ်ဆိုရင်ငိုကြွေးခြင်းအန်သွားခဲကြိတ်ခြင်းရှိရာမိဖို့၌ခြားကြလက်တံပြောပါတယ် 풀무불에 던져 넣으리니 거기서 울며 이를 갈미 있으리라. 얼마나 고통스러우면 이렇게 이야기하겠습니까? ဘလောက်တောင်မှကြောက်မက်ဖွယ်ကောင်းပြီးတော့ဘလောက်တောင်မှပေါ့နော်ဒီနာကျင်ရမလဲဆိုတဲ့အရာကိုဒီမှာဖော်ပြနေတာဖြစ်ပါတယ် 여러분 여기 안 봐요. ဒီမှာတစ်ချက်ကြည့်ကြည့်အောင်ပေါ့နော် 여러분 우리 지옥이라고 이야기합니다. ကျွန်တော်တို့ငရဲလို့ပြောတတ်ကြတယ်ပေါ့နော် 근데 불로 타는 지옥이라고 이야기. အပြင်းဆုံးအရာကဘာလဲဆိုရင်မီးလောင်တဲ့အခါမှာခံစားရတဲ့နာကျင်မှုဝေဒနာလို့ပြောပါတယ် 여러분 이곳에서 내가 영원토록 지옥불에서 고통을 당한다. ကျွန်တော်တို့တွေးကြည့်အောင်ပေါ့နော်ကိုဟာဒီမှာထာဝရဒီမီးလောင်မြိုက်ခြင်းကိုခံရမယ်လို့ပေါ့နော် 이게 바로 사람의 운명입니다. ဒီအရာဟာလူအတွက်သတ်မှတ်ထားတဲ့အရာပဲဖြစ်ပါတယ် 이게 바로 당신의 운명입니다. ဒီအရာတော့တင့်ရဲ့သွားရမယ့်နေရာပဲဖြစ်ပါတယ် 여기 한번 보세요. ဒီမှာတစ်ချက်ကြည့်အောင်ပေါ့နော် 네, 영영한 불에 들어가라. ဒီမှာဆိုရင်ထာဝရမီးထဲသို့သွားကြဆိုပြီးပြောပါတယ် 그런데 원래 지옥은 마귀와 그 사자들을 위하여 예비된 곳이었습니다. တကယ်တော့ငကိုပေါ့နော်ဒီငရဲဆိုတဲ့အရာဟာမာနတ်နဲ့သူ့ရဲ့တမန်အဖို့ပြင်ဆင်ထားတဲ့အရာဖြစ်ပါတယ် 근데 사람들이 하나님의 사랑을 받지 않았기 때문에 마귀와 함께 지옥으로 떨어지는 것입니다. ဒါပေမဲ့လူတွေဟာဖျားခင်ချစ်ချင်းမြတ်တာကိုလက်မခံဘဲညင်းတဲ့အတွက်ကြောင့်မလို့ဒီငရဲထဲကိုဒီမာနတ်နဲ့အတူဝင်သွားရတာပဲဖြစ်ပါတယ် 내 손이 너를 범죄케 하거든 찍어버리라고 하셨습니다. တင့်ရဲ့လက်ဟာတင့်ကိုမာယွင်းစေရင်လက်ကိုဖြတ်လောလို့ပြောပါတယ် 얼마나 지옥이 뜨거운 곳입니까? ဘလောက်တောင်မှဒီငရဲဆိုတဲ့အရာဟာဘလောက်တောင်မှပူလောင်တဲ့နေရာလေးပေါ့နော် 여기 보면 내 발이 너를 범죄케 하거든 찍어버리라고 이야기하십니다. ပြီးတဲ့အခါမှာဒီမှာဆိုရင်လေတင့်ရဲ့ခြေဟာတင့်ကိုမာယွင်းစေရင်ခြေကိုဖြတ်လောလို့ပြောပါတယ် 여기 내 눈이 너를 범죄케 하거든 빼어버리라 라고 하십니다. ပြီးတဲ့အခါမှာမျက်စိဟာတင့်ကိုမာယွင်းစေရင်မျက်စိကိုထုတ်လောလို့ပြောပါတယ် 한눈으로 하나님 나라에 들어가는 것이 두 눈을 가지고 지옥에 던지우는 것보다 낫다. 거기는 구더기도 죽지 않고 불도 꺼지지 아니하느니라. ဒီမှာဆိုရင်ပိုးမသိမီမငင်းရငရဲမီထဲသို့မျက်စိနှစ်ဖက်စုံနှစ်ချခြင်းကိုခံရသည့်ထက်မျက်စိတစ်ဖက်နှင့်ဖျားခင်၏နိုင်ငံတော်သို့ဝင်စားသောတာ၍ကောင်း၏လို့ပြောပါတယ် 여러분 같이 한번 읽도록 하겠습니다. ဒါဆိုရင်ဒီအပိုက်ကိုအတူတူကဖတ်ကြည့်အောင်နော်ရစ်ကောင်ရှိသမျှတို့၌စားခတ်ရတဲ့ကဲ့သို့ခတ်သိမ်းသောသူတို့သည်မိစားခတ်ခြင်းကိုခံရကြမည် 여러분 불 가운데 소금이 들어가 있습니다. ညီကောင်မောင်တို့ဒီမှာဆိုရင်မီးထဲမှာစားခတ်ထားတယ်လို့ပြောပါတယ် 소금이 불 가운데 아마 타닥타닥 튈 겁니다. ဒါမီးထဲမှာစားခတ်လိုက်တဲ့အခါမှာပေါ့နော်ဖောက်ဖောက်ဖောက်ဆိုပြီးတော့သူကတောက်လာမှာဖြစ်ပါတယ် 아니 사람마다 모든 사람 한 사람 한 사람이 불로서 소금 지듯함을 받으리라. 예수님께서 하신 말씀이에요. ဒီဟာကတော့ယေရှုပြောထားတယ်လူတိုင်းဟာဒီငရဲထဲမှာမီးကိုစားခတ်လိုက်တဲ့ကဲ့သို့ဒီလိုမျိုးငရဲမီးလောင်ကျွမ်းခြင်းခံရမယ်ဆိုပြီးတော့ပြောထားတာပဲဖြစ်ပါတယ် 여기 한번 보십시오. ဒီမှာတစ်ချက်ကြည့်အောင်ပေါ့နော် 네. ပြတဲ့ခန်းကြီး20 17ကနေ7နှစ်ဖြစ်ပါတယ်တ
တဖန်တုံဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှထိုင်တော်မူသောသူကို၎င်းငါမြင်၏ကောင်းကင်နှင့်မြေကြီးသည်မျက်နာတော်ရှေ့မှပြေးလွင့်၍သူတို့နေစရာအရက်မရှိတင်လွန်သောသူအကြီးငယ်တို့သည်ပလင်တော်ရှေ့မှရက်နေကြသည်ကိုငါမြင်၏စာဆောင်များကိုဖွင့်ထား၏အသက်စာဆောင်တည်းဟုသောအခြားတစ်ပါးသောစာဆောင်ကိုလည်းဖွင့်နေ၏တင်လွန်သောသူတို့သည်မိမိတို့အကျင့်တိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခြင်းကိုခံရကြ၏ 13절, 14절은 우리 같이 한번 읽도록 하겠습니다. ပိုင်းငယ်73 74ကတော့အတူတူကဖတ်ရအောင်နော်သမုတ်တရားသည်မိမိ၌ရှိသောလူသေးတို့ကိုအပ်ပေး၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူသေးတို့ကိုအပ်ပေးကြ၏လူအသီးအသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏ထိုအခါမရဏနှင့်မရဏနိုင်ငံကိုမိအိုင်ထဲသို့ချပစ်လေ၏ထိုသေခြင်းကဒုတိယသေခြင်းဖြစ်သည် 여러분 누구든지 생명책에 기록되지 못한 자는 불못에 던지우더라. အသက်စာဆောင်၌စီရင်မဝင်သောသူရှိသမျှတို့ကိုလည်းမိအိုင်ထဲသို့ချပစ်လေ၏လို့ပြောထားပါတယ် 이게 바로 사람의 운명입니다. တရားတော့လူတွေသွားရမယ်လမ်းပဲဖြစ်ပါတယ် 여러분 우리가 먹고 살아가는 문제도 중요합니다. ကျွန်တော်တို့ပေါ့နော်နေ့ရက်စင်တိုင်းဒီစားတောက်နေထိုင်ရေးဟာလည်းအရေးကြီးပါတယ် 사람이 이 땅에 왜 태어난 것입니까? လူဟာဒီလောကမှာဘာလို့မွေးလာတာလဲပေါ့နော် 무엇을 위하여 이 땅에 왔습니까? ဘာအတွက်ကြောင့်ဒီလောကထဲကိုရောက်လာကြတာလဲ 여러분 지옥에 가기 위해서 우리가 태어난 것입니까? ဒါဆိုရင်မော်လော်ဒီမှာပြောထားတဲ့အတိုင်းဆိုရင်ငရဲကိုသွားဖို့ရန်အတွက်ပဲမွေးဖွားလာကြတာလား 그렇지 않습니다. အဲ့လိုတော့မဟုတ်ပါဘူး 사람은 존귀하다. 하지만 하나님의 사랑을 깨닫지 못하는 사람은 멸망하는 짐승 같다고 이야기하셨습니다. လူဟာတကယ်ကိုအဖို့တန်တယ်ဒါပေမဲ့ဖျားခင်ရဲ့ချစ်ချင်းမြတ်တာကိုမသိတဲ့သူကတော့ဒီပျက်စီးမဲ့တရိတ်ဆန်နဲ့တူတယ်လို့ပြောပါတယ် 바로 하나님께서는 지옥이 아니라 천국으로 오라고 바로 이 시간을 주시는 겁니다. အဲကြောင့်မလို့ဖျားခင်ဟာငရဲမဟုတ်ပဲကောင်းကင်ကိုလာပါဆိုပြီးတော့ဒီအချိန်ကနေဒီအချိန်နားလေးအပြင်ခေါ်နေရပဲဖြစ်ပါတယ် 우리는 지금 성경을 배우고 있습니다. ကျွန်တော်တို့ခုချိန်မှာဒီကျမ်းစာနဲ့ပတ်သက်ပြီးသင်ယူနေကြတာဖြစ်ပါတယ်နော် 우리는 창조의 사실을 배웠습니다. ဒီဖန်ဆင်းခြင်းရဲ့အမှန်တရားကိုလည်းကျွန်တော်တို့သိခဲ့ပြီးဖြစ်ပါတယ် 그리고 우리 에덴 동산과 노아의 방주 역사적 사실도 성경을 통하여 알게 됐습니다. ပြီးတဲ့အခါမှာကျွန်တော်တို့သိခဲ့ရတယ်ဒီအေဒန်ဥယျာဉ်ပေါ့နော်ပြီးတဲ့အခါမှာနောအသင်းမောနဲ့ပတ်သက်တဲ့အရာတွေသမိုင်းပိုင်းဆိုင်ရာမှန်တရားတွေလည်းသိခဲ့ရပါတယ် 영혼이 있다는 것도 알게 되었고 내가 지옥 가는 죄인이라는 것도 우리는 알게 되었습니다. ပြီးတဲ့အခါမှာဝိညာဉ်ရှိတယ်ဆိုတဲ့ဒီအမှန်တရားကိုလည်းသိပြီးတော့ဒီဝိညာဉ်ဟာသိပြီးဆုံးပြီးသွားတဲ့အခါမှာဒီဝိညာဉ်ဟာငရဲသွားရမယ်ဆိုတဲ့အမှန်တရားကိုလည်းသိခဲ့ရပါတယ် 여러분 ညီကောင်မတို့ 어떻게 해야 됩니까? ဘယ်လိုလုပ်ရမလဲပေါ့နော် 여러분 하나님 저는 어떻게 해야 됩니까? 라는 바로 그 질문이 나와야 되는 거예요. ဒါကြောင့်မလို့ဖျားခင်စီမှာကျွန်တော်ဘယ်လိုလုပ်ရမလဲဆိုတဲ့မေးခွန်းမျိုးမေးရမှာဖြစ်ပါတယ် 여기 한번 보세요. မတစ်ချက်ကြည့်အောင်ပေါ့နော် 그런즉 누가 구원을 얻을 수 있으리까? ဒီမှာဆိုရင်တိုးဖြစ်လင်အဘယ်သူသည်ကယ်တင်တော်မူခြင်းသို့ရောက်နိုင်မည်နည်းလို့ပြောထားပါတယ် 예수께서 저희를 보시며 가라사대 사람으로서는 할 수 없으되 하나님으로서는 다 할 수 있느니라. ဒီမှာဆိုရင်26မှာကြည့်မယ်ဆိုရင်ယေရှုသည်လည်းသူတို့ကိုကြည့်ရှု၍ဤအမှုကိုလူမတတ်နိုင်သို့တော်လည်းဖျားခင်သည်ခတ်သိမ်းတော်အမှုတို့ကိုတတ်နိုင်သည်ဟုမိန့်တော်မူ၏ 여러분 사람은 할 수 없는 거예요. ဒီမှာကြည့်မယ်ဆိုရင်လူကတော့လုံးဝမတတ်နိုင်ဘူးလို့ပြောနေတာဖြစ်ပါတယ် 하나님만 할 수 있는 겁니다. ဖျားသခင်ပဲတတ်နိုင်တယ်လို့ပြောပါတယ် 우리는 이번 시간을 통하여 하나님에 대하여 알게 된 겁니다. ဒါကြောင့်မလို့ဒီအချိန်လေးကနေတဆင့်ကျွန်တော်တို့ဟာဖျားခင်နဲ့ပတ်သက်ပြီးသိခဲ့ရတာပဲဖြစ်ပါတယ် 바로 이 모든 것을 창조하신 분은 바로 하나님이시구나. ဒီအရာအလုံးဒီလောကမှာရှိတဲ့အရာအလုံးကိုဖန်ဆင်းတဲ့သူဟာဖျားခင်ပါလား 이 모든 것을 바로 사람을 위하여 만드셨구나. ပြီးတဲ့အခါမှာဒီအရာတွေအလုံးကိုလူတွေအတွက်ဖန်ဆင်းထားပါလား 그런데 그 사람이 하나님의 법을 버리고 떠나버렸다라는 것을 하나님 말씀하십니다. အဲ့ဒီလိုဖန်ဆင်းထားတဲ့လူဟာဖျားခင်ရဲ့ချစ်ချင်းမြတ်တာကိုညှင်းဆန်ပြီးတော့ဖျားကိုစွန့်ခွာသွားတယ်ဆိုတဲ့အရာရင်းနဲ့ပတ်သက်ပြီးပြောထားတယ် 떠난 사람이 어디로 갑니까? အဲဆိုအဲ့ဒီစွန့်ခွာသွားတဲ့သူတွေကဘယ်ကိုသွားရမလဲ 여기 보세요. ဒီမှာကြည့်လို့ပေါ့နော် 떠난 사람은 지옥으로 똑 떨어지는 거예요. ဒီစွန့်ခွာသွားတဲ့သူတွေကတော့ငရဲကိုကြာသွားမှာဖြစ်ပါတယ် 하지만 이번에 말씀을 통하여 하나님의 마음, 지옥으로 가지 말고 나에게 돌아와라. 바로 하나님께서 우리를 부르고 계신 겁니다. ဒါကြောင့်မလို့ဒီအချိန်လေးကနေတဆင့်ဖျားခင်ဟာဒီငရဲကိုမသွားနဲ့ကောင်းကင်ကိုလာဆိုပြီးတော့နှုတ်ကပတ်တော်ကနေတဆင့်ကျွန်တော်တို့ခေါ်နေရပြီဖြစ်ပါတယ် 여기 보세요. ဒီမှာတစ်ချက်ကြည့်အောင်ပေါ့နော် 믿음이 없이는 기쁘시게 못한다. 하나님 말씀하셨습니다. ဒီ
ဒီမှာဆိုရင်ယုံကြည်ခြင်းမရှိရင်ဘုရားသခင်ဤစိတ်တော်နဲ့မတွေ့နိုင်လို့ဘုရားသခင်ပြောထားဖြစ်ပါတယ်ဒီမှာဆိုရင်အကြောင်းမူကားဘုရားသခင်အထံသို့ချဉ်ကပ်တော်သူသည်ဘုရားသခင်ရှိတော်မူသည်ကို၎င်းကိုရောကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်လို့ပြောပါ 바로 하나님의 살아계심을 보여주셨고 그가 자기를 찾는 자들에게 상 주시는 이심을 알게 하신 겁니다. 바로 우리에게 하나님을 찾으라. 바로 하나님께 나의 영혼을 건져달라고 기도하라라고 말씀하시는 겁니다. ဒီနှုတ်ကပတ်တော်လေးကနေတစဉ်ဘုရားသခင်ကကျွန်တော်တို့ကိုဘုရားကိုရှာပါဒီဘောနော်ငရေကနေကဲနှုတ်ပေးနိုင်မဲ့ဘုရားကိုရှာပါဘုရားကိုလာပြီးတော့နော်ဘုရားရဲ့ခေါ်တန်ကိုကြားပါဆိုပြီးတော့ပြောနေတာပဲဖြစ်ပါတယ် 여기 한번 보십시오. ဒီမှာတစ်ချက်ကြည့်အောင်နော် 어떤 어린아이가 엄마를 잃어버렸습니다. ဒီမှာဆိုရင်ကလေးတစ်ယောက်ဟာဒီအမေကိုပေါ့နော်ဆုံးရှုံးလိုက်ရတာဖြစ်တယ် 이 아이가 엄마가 너무 보고 싶어서 엄마의 그림을 그리고 그 안에서 이렇게 누워서 자고 있는 거예요. သူဟာသူ့ရဲ့မိခင်ကိုလွမ်းတဲ့အတွက်ကြောင့်မလို့အရန်တတိယအတွက်ကြောင့်လို့မိခင်ရဲ့ပုံကိုဆွဲပြီးတော့အဲ့ဒီထဲမှာသူဟာအိပ်နေတာပဲဖြစ်ပါတယ် 하나님의 사랑을 알지 못하는 사람은 이 세상에 고아와 같은 겁니다. ဒါကြောင့်မလို့ဖခင်ရဲ့ချစ်ချင်းမြတ်တာကိုနားမလည်တဲ့သူမသိတဲ့သူဟာဒီလောကထဲမှာဆိုရင်မိဘမဲ့တယောက်နဲ့တူတာပဲဖြစ်ပါတယ် 그런 우리를 바로 하나님께서 찾아오신 겁니다. အဲ့ဒီလိုမိဘမဲ့နေတဲ့ကျွန်တော်တို့ကိုဖခင်ကလာပြီးတော့တွေ့ပေးတာလာပြီးတော့ရှာပေးတာပဲဖြစ်ပါတယ် 예. ဒါဆိုရင်အောက်ကဖတ်ကြည့်အောင်ပေါ့နော်မိမသည်မိမိဖွာသောသားကိုမတနာဒီတိုင်အောင်မိမိနှိုးဆုတငယ်ကိုမေးရောနိုင်တယ်လို့အကယ်၍မေးရောတော့လေတင့်ကိုငါမမေးရော 보세요. ဒီမှာကြည့်အောင်ပေါ့နော် 여러분 고아원에 살고 있는 아이가 있습니다. ဒီမှာဆိုရင်ခုနဒီမိဘမဲ့ဂီဟာမာနေနေတဲ့ကလေးတစ်ယောက်ရှိပါတယ် 나는 누구일까? 나를 낳아주신 분은 누구일까? 내가 왜 고아원에 살고 있을까? 부모님을 만나고 싶다. အဲ့ဒီကလေးကဒီလိုလေးတွေးမယ်ပေါ့နော်ငါကဘာတူလဲငါကိုမွေးဖွားပေးတဲ့သူကဘာတူလဲငါကဘာကြောင့်မိဘမဲ့ဂီဟာမာနေရတာလဲမိဘတွေနဲ့တွေ့ချင်တယ် 어느 날 부모님이 찾아와서 바로 내가 엄마 아빠라는 증거를 보여주는데 바로 그게 사실로 확인될 때 바로 이분이 나의 부모님이라는 것을 알고 믿게 되는 겁니다. ဒါပေမဲ့တနေ့မှာတော့သူ့ရဲ့မိဘတွေကလာတွေ့တယ်ပြီးတဲ့အခါမှာသူ့ရဲ့မိဘဖြစ်တဲ့ဆိုတဲ့အထောက်အထားတွေပြတယ်ပြီးရင်ပြတဲ့ထောက်အထားတွေကနေစက်တိုင်းအမှန်ဖြစ်တယ်ဆိုတာကိုစစ်စစ်သိရှိတဲ့အချိန်မှာမိဘငါရဲ့မိဘဆိုတဲ့အမှန်တရားကိုသိပြီးတော့ယုံလာတာပဲဖြစ်ပါတယ် 나는 누구일까? 나를 만드신 분은 누구일까? 내가 왜 이 땅에서 살고 있는 걸까? 창조주 하나님을 만나고 싶다. ဒါကြောင့်မလို့ကျွန်တော်တို့လည်းငါကဘာတူလဲပေါ့နော်ငါ့ကိုဖန်ဆင်းတဲ့သူကဘာတူလဲငါကဘာကြောင့်ဒီလောကကြီးထဲမှာအသက်ရှင်နေတာလဲဖန်ဆင်းရှင်ဘုရားနဲ့တွေ့ချင်တယ် 어느 날 하나님이 찾아오셔서 하나님이란 증거를 보여주고 그 증거들이 계속해서 사실로 확인될 때, 야, 이분이 바로 나의 하나님이구나. 라는 것을 알고 믿게 된 것입니다. ဒါကြောင့်မလို့တနေ့မှာဘုရားသခင်ဆိုတဲ့သူကရောက်လာတယ်ဘုရားသခင်ဆိုတဲ့တသက်ကိုပြတယ်ပြတဲ့တသက်တွေကနေစက်တိုက်ပေါ့နော်အမှန်တရားဖြစ်တယ်ဆိုတာကိုစစ်စစ်သိရှိတဲ့ချိန်အဲ့ဒီအချိန်မှာအဲ့ဒီပုဂ္ဂိုလ်ဟာငါရဲ့ဘုရားသခင်ဆိုတဲ့အမှန်တရားကိုသိပြီးတော့ယုံကြည်လာတယ်ဖြစ်ပါတယ် 죄인된 우리가 어떤 마음을 가져야 됩니까? ဒါဆိုရင်အပြစ်သားတွေဖြစ်တဲ့ကျွန်တော်တို့ဟာဘယ်လိုနှလုံးသားမျိုးရှိရမလဲ 예. ဒါဆိုရင်ဒီမှာတစ်ချက်ဖတ်ကြည့်အောင်နော်လူအချို့တို့သည်နေချင်းကိုမတ်သည့်အတိုင်းသာရဖျားသည်ဂတိတော်ရာမှာနှေးတော်မမူငါတို့တွင်အဘယ်သူမျှမပြတ်စီပဲရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခန့်တော်မူ၏아무도 멸망치 않고 한 사람도 지옥 가기를 원하지 않는 하나님의 마음입니다. ဒီမှာဆိုရင်ဘုရားသခင်ကအဘယ်သူကိုမျှမပြတ်စီပဲတရားမှပေါ့နော်ငရဲကိုမသွားစေခြင်းနဲ့နှလုံးသားဟာဘုရားသခင်နှလုံးသားဖြစ်ပါတယ် 여러분 하나님 말씀하십니다. ပြီးတော့ဘုရားသခင်ကပြောနေပါတယ် 여러분 여기 한번 보세요. ဒီမှာတစ်ချက်ကြည့်ရအောင်ပေါ့နော် 네. ယေရှုသည်ကြားတော်မူလျင်ကျမ်းမာသောသူတို့သည်စေတမားကိုအလိုမရှိကြနာသောသူတို့သာလျှင်အလိုရှိကြ၏ဖြောင့်မတ်သောသူတို့ကိုနောင်တသို့ခေါ်ခြင်းကငါလာသည်မဟုတ်ဆိုးသောသူတို့ကိုခေါ်ခြင်းကငါလာသည်ဟုမိန့်တော်မူ၏여러분 병원에는 아픈 사람이 가는 겁니다. ညီကိုမောင်မတို့ဒီဆေးရုံဆိုတဲ့နေရာကတော့ဖျားနာတဲ့သူတွေပဲသွားတဲ့နေရာဖြစ်ပါတယ် 그런데 우리는 바로 영적으로 너무나 큰 병을 가지고 있는 환자라는 거예요. ကျွန်တော်တို့ရောက်ချင်းစီတိုင်းဟာလည်းတကယ်ပဲဒီဝိညာဉ်ပိုင်းမဲ့နေပေါ့နော်ဝိညာဉ်ပိုင်းမှာတော်တော်လေးယောဂရှိနေတဲ့ဒီယောဂသည်တွေဖြစ်ပါတယ် 지옥 가는 죄인입니다. ငရဲကိုသွားရမယ်ငရဲသားပြစ်သားတွေဖြစ်ပါတယ် 근데 이 죄병을 고칠 수 있는 의사는 딱 한 명 있다는 거예요. ဒီလိုအပြစ်ယောဂကိုကုသပေးနိုင်တဲ့သူဟာတပါးတည်းရှိတာဖြစ်ပါတယ်
여러분 치료비는 공짜예요. ပြီးတဲ့အခါမှာဒီကုသစရိတ်ကတော့လုံးဝအခမဲ့ဖြစ်ပါတယ် 내가 의인을 부르러 온 것이 아니고 죄인을 부르러 왔노라. 예수님의 음성입니다. ဒီမှာဆိုရင်ဖြောင့်မတ်တဲ့သူတို့ကိုနောင်တသို့ခေါ်ခြင်းကငါလာသည်မဟုတ်သို့သောသူတို့ကိုခေါ်ခြင်းကငါလာသည်ဆိုတဲ့ယေရှုရဲ့အသံတော်ပဲဖြစ်ပါတယ် 누가 죄인입니까? ဒါဆိုရင်ဘသူကအပြစ်သားလဲ 바로 내가 죄인이고 여러분 한 명 한 명이 죄인인 것입니다. ကျွန်တော်ကျမတို့အရောက်ချင်းစီတိုင်းဟာအပြစ်သားတွေဖြစ်ပါတယ် 여기 한번 보세요. ဒီမှာတစ်ချက်ကြည့်အောင်နော် 네. ဒီမှာဆိုရင်ထိုသူတို့သည်ကြားလျင်စိတ်နှလုံးပူပန်ခြင်းရှိ၍ညီအကိုတို့အဘယ်သို့ပြုရပါမည်နည်းဟုပေတရုမှစ၍အခြားသောတမန်တော်တို့အားမေးမြန်းကြ၏ 네. 형제들아, 우리가 어찌할꼬? 그리고 하나님께서는 마음이 가난하고 심령에 통회하며 나의 말을 인하여 뜨는 자, 그 사람은 내가 권고한다고 되어 있습니다. ပြီးတဲ့အခါမှာဘုရားသခင်ကနေပြီးတော့စိတ်နှိတ်ချခြင်းနှလုံးကြေကွဲခြင်းငါစကားကြောင့်တုန်လှုပ်ခြင်းရှိတဲ့သူတွေကိုငါကြည့်ရှုမယ်လို့ပြောထားပါတယ် 이제 우리는 각자가 하나님 앞에 서야 되는 겁니다. ဒါကြောင့်မလို့ကျွန်တော်ကျမတို့အခုချိန်မှာတယောက်ချင်းစီဟာဘုရားသခင်ရဲ့ရှေ့မှာရက်ရမှာပဲဖြစ်ပါတယ် 하나님 도와주십시오. ဘုရားသခင်မဆတော်မူပါ 하나님 정말 제가 천국 가기를 원합니다. ကျွန်တော်တကယ်ပဲပေါ့နော်ကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်ကျွန်တော်ဆန္ဒရှိပါတယ် 내가 지금까지 죄가 이렇게 무서운 것인 줄을 몰랐습니다. ကျွန်တော်အခုချိန်အထိပေါ့နော်ကျွန်တော်ကျမတို့အခုချိန်အထိဒီအဖြစ်ဆိုတဲ့အရာကဒီလောက်ကြောက်စရာကောင်းမှမသိခဲ့ပါဘူး 그 마음으로 하나님 앞에 나아갈 때 하나님은 우리 죄를 고쳐주십니다. ဒီလိုနှလုံးသားမျိုးနဲ့ဘုရားသခင်ရှေ့မှောက်ကိုကျွန်တော်ကျမတို့တိုးဝင်တဲ့အခါမှာဘုရားသခင်ကဒီအရာနဲ့ပတ်သက်ပြီးတော့ဘုရားသခင်ကကုသပေးမှာဖြစ်ပါတယ် 여기 한번 보세요. ဒီမှာတစ်ချက်ကြည့်ရအောင် 네, 하나님의 구하시는 제사는 상한 심령이라. ဘုရားသခင်နှစ်သက်တော်မူတဲ့ယစ်မှုကကြိုးပဲ့တဲ့စိတ်ဖြစ်တယ်လို့ပြောပါတယ် 하나님이여 상하고 통회하는 마음을 주께서 멸시치 아니하시리이다. ဒီအခါမှာကိုရောဟာကြိုးပဲ့ကြေမွားတဲ့နှလုံးကိုညှင်းပယ်တော်မူတတ်ပါလို့ပြောပါတယ် 그리고 이 하나님의 약속을 같이 한번 읽겠습니다. ဒီအခါမှာဘုရားသခင်ရဲ့ဂရုတော်ကိုအတူတူကဖတ်ရအောင်နော်ထာဝရဘုရားသည်ကြိုးပဲ့သောစိတ်ရှိသောသူတို့နှင့်နှလုံးကြေကွဲသောသူတို့ကိုနီးတော်မူ၏နောင်တရှိ၍စိတ်နှိတ်ချသောသူတို့ကိုလည်းကယ်တင်တော်မူ၏ 여호와는 마음이 상한 자에게 가까이 하시고 중심에 통회하는 자를 구원하시는도다. 우리는 통회하는 마음으로 하나님께 나가야 됩니다. ဒါကြောင့်မလို့ကျွန်တော်တို့ကကြိုးပဲ့နေတဲ့နှလုံးသားနဲ့ဘုရားသခင်ရှေ့မှောက်ကိုတိုးဝင်ရမှာဖြစ်ပါတယ် 여러분 이 하나님의 말씀 앞에 우리는 떨어야 되는 거예요. ဘုရားသခင်ရဲ့ရှေ့မှာကျွန်တော်တို့ဟာတုံလုံးရမှာပဲဖြစ်ပါတယ် 하나님 ဘုရားသခင် 용서하여 주십시오. ခွင့်လွှတ်ပေးတော်မူပါ 하나님 ဘုရားသခင် 정말 저의 죄를 사하여 주십시오. ကျွန်တော်ရဲ့အပြစ်တွေကိုခွင့်လွှတ်ပေးတော်မူပါ 여러분 지옥 가는 이유는 바로 죄 때문에 지옥 가는 겁니다. ဒါကြောင့်မလို့ငရဲကိုသွားရတဲ့အကြောင်းရင်းကတော့အပြစ်ကြောင့်ဖြစ်ပါတယ် 그래서 그 하나님 앞에 무릎 꿇어야 되는 겁니다. ဒါကြောင့်မလို့ဘုရားသခင်ရဲ့ရှေ့မှာကျွန်တော်တို့ကဒူးထောက်ရမှာဖြစ်တယ် 여기 한번 보십시오. ဒီမှာတစ်ချက်ကြည့်ရအောင်နော် 예, 저는 죄인입니다. ကျွန်တော်ဟာအပြစ်သားဖြစ်ပါတယ် 이 자기의 죄를 숨기는 자는 형통치 못하다라고 되어 있습니다. ဒီအပေါ်နားမှာကျမ်းပိုက်မှာကြည့်မယ်ဆိုရင်ကိုယ့်အပြစ်ပေါ့မိမိအပြစ်ကိုဝတ်ထားတော့သူဟာချမ်းသာရမရနိုင်လို့ပြောပါတယ် 하나님 앞에 정말 나의 영혼을 불쌍히 여겨주세요라는 마음으로 꼭 기도하셨으면 좋겠습니다. ဒါကြောင့်မလို့ဘုရားသခင်ရှေ့မှာကိုယ့်ရဲ့ဒီဝိညာဉ်ကိုတနာပေးပါဆိုပြီးတော့ဘုရားသခင်ရှေ့မှာဆုတောင်းရမှာဖြစ်ပါတယ် 자, 우리 이 말씀 같이 한번 보겠습니다. ဒီနှုတ်ဘတ်တော်ကိုအတူတူကကြည့်အောင်နော်တွေ့နိုင်သည့်ကာလတွင်ထာဝရဘုရားကိုရှာကြလော့နီးတော်မူသည့်ကာလတွင်ဆုတောင်းပတနာပြုကြလော့သို့သောသူသည်မိမိလမ်းကို၎င်းမတရားသောသူသည်မိမိအကြံတို့ကို၎င်းဆွန့်ပစ်၍ထာဝရဘုရားထံတော်သို့ပြောင်းလဲပါစေတို့ပြုလင်သနာတော်မူလိမ့်မည်ငါတို့ဘုရားသခင်ထံတော်သို့ပြောင်းလဲပါစေတို့ပြုလင်အထူးသဖြင့်အပြစ်ကိုလွတ်တော်မူလိမ့်မည် 너희는 여호와를 만나야만 할 때, 여러분 하나님을 만날 만한 때가 있습니다. ဒီမှာဆိုရင်တွေ့နိုင်သည့်ကာလလို့ပြောထားတယ်ပေါ့နော်ဘုရားသခင်ကိုတွေ့နိုင်တဲ့ကာလဆိုတာရှိတယ်လို့ပြောပါတယ် 지금입니다. အခုပဲဖြစ်ပါတယ် 어떻게 해야 됩니까? ဘယ်လိုလုပ်ရမလဲပေါ့နော် 찾으라, 부르라. 바로 찾고 부르는 나의 마음이 필요합니다. ဘယ်လိုလုပ်ရမလဲဆိုရင်ရှာပြီးတော့ခေါ်ရမှာဖြစ်ပါတယ်ရှာပြီးတော့ခေါ်တဲ့နှလုံးသားမျိုးကိုမှရှိရမှာဖြစ်ပါတယ် 그리고 죄를 슬퍼해야 되는 거예요. ပြီးတဲ့အခါမှာကိုမှရှိတဲ့အပြစ်နဲ့ပတ်သက်ပြီးတော့ကိုဟာနာကျင်ခံစားရမှာဖြစ်ပါတယ် 악인은 그 길을, 불의한 자는 그 생각을 버리고 여호와께로 돌아오라. 바로 버리고 돌아가는 마음을
회개라고 하는 겁니다. ဒီမှာဆိုရင်သိုးသောသူဒီမိမိလမ်းကို၎င်းမတရားသောသူဒီမိကြံကို၎င်းစွန့်ပစ်ပြီးတော့ဘုရားသခင်ထံသို့ပြောင်းလဲလို့ပြောရတယ်။ကိုစွန့်ပစ်ရမှာဖြစ်ပါတယ်။ 하나님은 우리의 상태를 아세요. ဘုရားသခင်ကကျွန်တော်တို့ရဲ့ဒီအခြေအနေကိုသိနေတဲ့သူဖြစ်ပါတယ် 그 무서운 죄가 내 마음 가운데 있는 것을 아세요. ။အဲ့ဒီလိုကြောက်မက်ဖွယ်ကောင်းတဲ့အပြစ်တွေဟာကျွန်တော်တို့အထဲမှာရှိတယ်ဆိုတာကိုဘုရားသခင်သိတယ် 하나님 이 죄를 고쳐주세요. ဘုရားသခင်ကျွန်တော်တို့ဒီအပြစ်တွေကိုကိုရောကုသပေးသနာတော်မူ 내가 버리고자 하나 버릴 수가 없는 죄가 있습니다. ကိုကဘောနော်စွန့်ပစ်ဖို့လုပ်ပေမဲ့မစွန့်ပစ်နိုင်တဲ့အပြစ်တွေရှိပါတယ် 그런 정직한 마음으로 하나님 앞에 서는 그 마음을 가지셔야 됩니다. အဲ့ဒီလိုမျိုးဖြောင့်မတ်တဲ့နှလုံးသားမျိုးနဲ့ဘုရားသခင်ရှေ့မှာရက်တဲ့အခြေအနေမျိုးယူဖို့ရန်အတွက်လိုအပ်ပါတယ် 우리는 오늘 하나님 앞에 우리의 운명에 대하여 우리 하나님 말씀을 들었습니다. ဒီနေ့မှာကျွန်တော်တို့ဟာဘုရားသခင်ရှေ့တော်မှာကျွန်တော်တို့သွားရမယ့်လမ်းသတ်မှတ်ထားတဲ့အရာနဲ့ပတ်သက်ပြီးတော့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကြားနာခဲ့ရပါတယ် 하나님 말씀처럼 우리는 죄인입니다. ဘုရားသခင်နှုတ်ကပတ်တော်အတိုင်းကျွန်တော်တို့အရောက်ချင်းစီတိုင်းဟာအပြစ်သားတွေဖြစ်ပါတယ် 태어날 때부터 죄인이었고 그 죄 때문에 우리는 죄를 짓고 살아왔습니다. ကျွန်တော်တို့ဟာမွေးလာကလေးကအပြစ်သားဖြစ်ပြီးတော့အဲ့ဒီအပြစ်သားကြောင့်မလို့အပြစ်တွေကိုလှုပ်ရင်းနဲ့အသက်ရှင်ကြပါတယ် 그런 우리를 지옥 가는 우리를 하나님께서 잠깐 바로 나와 이야기하자 하나님께서 이런 시간을 허락하셨다고 생각이 들어요. ဒါကြောင့်မလို့အဲ့ဒီလိုမျိုးငရဲကိုခြေလန်းလန်းနေတဲ့ကျွန်တော်တို့ကိုဘုရားသခင်ကခဏရက်ဘောနော်ဘုရားသခင်နှုတ်ကပတ်တော်စီကိုပြန်လဲလားဆိုပြီးတော့ဒီလိုအချိန်နာရီမျိုးကိုဘုရားကပြင်ဆင်ပေးတာပဲဖြစ်ပါတယ် 비록 이 말을 듣고 마음은 좋지 않습니다. ဒါပေမဲ့ဘောနော်ဒီလိုမျိုးစကားမျိုးကြားတဲ့အခါမှာကိုယ်စိတ်ထဲမှာတော့ဒီလိုမျိုးအရင်တော့ကောင်းမနေဘူးဘောနော် 하지만 참으로 우리는 이 말씀 앞에서 우리는 복된 자라는 것을 기억해야 됩니다. ဒါပေမဲ့ဒီနှုတ်ကပတ်တော်ရှိမှကျွန်တော်တို့ဟာကောင်းကြီးခံစားရတဲ့သူဆိုတဲ့အရာကိုသတိရပြီးတော့ဂျာနာဝေးရန်တွေ့လိုအပ်ပါတယ် 예수님의 그 부르시는 음성에 귀를 기울이고 정말 진심으로 기도하고 우리 또 말씀 앞에 나오시기를 부탁드립니다. ဒါကြောင့်မလို့ကျွန်တော်တို့ဒီဘုရားသခင်ရဲ့ခေါ်တန်ကိုဒီအတန်ကိုကြားပြီးတော့ဘုရားသခင်ရှေ့မှာဆုတောင်းခြင်းအပြင်ဘုရားသခင်နှုတ်ကပတ်တော်ရှေ့မှာတိုးဝင်ခြင်းကပ်ဖို့ရန်အတွက်ညွှန်လင်းပါတယ် 기도하고 마치겠습니다. ဆုတောင်းလျက်အဆုံးသတ်ပါမယ် 하나님 아버지 감사합니다. ဘုရားသခင်ယေရှုတင်ပါတယ်ပါ 하나님 앞에 죄인인 나의 모습 그리고 죄인이 그 무서운 지옥 간다는 것을 오늘 깨달았습니다. ကိုရရဲ့ရှိမှကျွန်တော်တို့ဟာအပြစ်သားဖြစ်တယ်ပြီးတဲ့အခါမှာဒီအပြစ်သားဟာငရဲကိုသွားရမယ်ဆိုရဲကျွန်တော်တို့ရဲ့ဒီပုံသဏ္ဍာန်အခြေအနေကိုဒီနေ့မှာကြားနာခဲ့ရပါတယ် 하나님 이 죄인을 불쌍히 여겨 주십시오. ဘုရားခင်ဒီအပြစ်သားဖြစ်တဲ့ကျွန်တော်တို့အရောက်ချင်းစီတိုင်းကိုကိုရောတနာတော်မူပါ 이 죄를 처리할 수 있는 분, 용서할 수 있는 분은 하나님밖에 없다는 것 알고 있습니다. ဒီအပြစ်တွေကိုဖြေရှင်းပေးနိုင်တဲ့သူခွင့်လွှတ်ပေးနိုင်တဲ့သူဟာဘုရားသခင်တပါးတည်းပဲရှိတယ်ဆိုတာကိုသိပါတယ်ပါ 한 사람도 지옥 가지 않도록 하나님 그 마음을 주장하여 주십시오. တယောက်မှငရဲကိုမသွားနိုင်ဘူးရန်အတွက်သူတို့ရဲ့နှလုံးသားတွေကိုကိုရောကင်လုပ်ပေးသနာတော်မူပါ 하나님께 감사드리며 우리 주님 예수님의 이름으로 기도드렸습니다. ကျေးဇူးတော်ပေါင်းကိုချီးမွမ်းလျက်ယေရှုခရစ်တော်ရဲ့နာမတော်အားဖြင့်ဆုတောင်းဆပ်ကပ်ပါတယ်ပါ 아멘.